Hello မင်္ဂလာပါဒီနေ့ခန့်က FMN အိမ်ယာရဲ့ကက်လက်မှာတရှိပြီးတော့လှိုင်းသာမြို့နယ်ရဲ့အထင်ကြီးအိမ်ယာတွေကတစ်ခုဖြစ်တဲ့ဗတောက်ကိုင်းအိမ်ယာတွေက short house တွေနဲ့မိတ်ဆက်ပေးခြင်းပါတယ် short house တွေကဆိုလို့ရှိရင်24ပေ55ပေအကျယ်ဝန်းရှိပြီးတော့3 story short house တွေပဲဖြစ်ပါတယ်ဒါကြောင့်စီးပွားရေးလုပ်ဖို့အတွက်ရင်းနှီးမြှုပ်နှံမှုအကောင်းဆုံးနေတဲ့နေရာဖြစ်သတ်မှတ်ထားတဲ့ဗတောက်ကိုင်းအိမ်ယာတွေက short house တွေကိုခန့်နဲ့တွေ့လိုက်ပြီးတော့ဆက်စုကြည့်ရအောင်ပါခင်ဗျာကျွန်တော်တို့ကဒါ short house ကိုအကျန်းတဲ့အနေထားနဲ့တွေ့ရမှာပဲဖြစ်ပါတယ်။အကျန်းတဲ့အနေထားဆိုတော့ဒါလိုအပ်သလိုပြင်ဆင်လို့ရပါတယ်။ဒီမှာဆိုလို့ရှိရင်လည်းဘူရိုင်းဒါနှလုံးထည့်သွင်းပြရတာကိုတွေ့ရမှာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့နောက်ဖွေးလန်းညာပေါ့နော်။နောက်ဖွေးလန်းညာဆိုလို့ရှိရင်လည်းအတော်လေးကိုကျဲဝန်းပြီးတော့တသက်ရက်ရှိအောင်တွေ့ရပါတယ်။ဒါဆိုရင်ကျွန်တော်တို့အပေါ်တက်ကိုထပ်ပြီးတော့ကြည့်ကြည့်ကြမယ်နော်အပေါ်တက်ကလည်းအားလုံးတွေ့ကြတဲ့အတိုင်းပဲပေါ့နော်လုံးဝအောင်မှကျယ်ဝန်းတာကိုတွေ့ရမှာပဲဖြစ်ပါတယ်။လေရင်ထွက်ကောင်းမွန်ချက်ကတော့ကဲအခုကျွန်တော်ပြတဲ့ဘေးမောက်တွေကကြည့်လိုက်ပါတော့ခင်ဗျာ။ဒါလည်းကျွန်တော်အောက်ဆုံးထပ်မှာတွေ့ခဲ့တယ်လို့ပဲဘူရိုင်းအင်္ဂါနှလုံးပါဝင်မှာဖြစ်ပါတယ်အကျန်းတယ်ဖြစ်တဲ့အတွက်ကြောင့်မို့လို့လူသက်လို့စိတ်ကြိုက်ပြင်ဆင်နိုင်တာပဲဖြစ်ပါတယ်ကျွန်တော်တို့တတိယတက်ကိုတွားပြီးတော့မှကြည့်ကြည့်ကြရအောင်ပါဒါတတိယတက်ကလည်းတရှင်းသက်ရပြီးတော့ကျယ်ဝန်းတာကိုတွေ့ရတယ်ပေါ့နော်ဒီတတိယတက်ထူရတက်ကကြတော့ဒါ short house ဆိုရင်ပဲပေါ့နော်ဒီပေါ်သုံးမှာရေချိုးခန်းရောအိမ်သားကိုတွဲလျက်ပါဝင်ပေးထားတဲ့ baron လေးကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့အပေါ်ဆုံးတက်ရဲ့ main bedroom တစ်ခုပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ပြပြသွားရဲ့ဘရောက်ခိုင်းအင်ယာ short house နဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်တို့မြတ်ဆင်အောင် company limited ကိုဆက်သွယ်ဆောင်ရွက်နိုင်တယ်လို့3993333520ကိုလည်းဆက်သွယ်ဆောင်ရွက်နိုင်ပါတယ်ခင်ဗျာ